Allow me lava. General string concatenation TBB. And now general the save reference, but no save reference calculating TB does. General need to be general if no if function in you no if ka blue don't do ya le so general ga test ku load da no around logical test lo ko blue test ku load le so 40ထက်ဥပမာ40ထက်40ရတယ်ဒါမှမဟုတ်40ထက်ကျင်အောင်တယ်ဗောနော်40ထက်ငယ်ရင်ကြာတယ်အဲဆို40အဲ့လိုလျင်ဗောနော် if ဆိုတာပမာလို့လျင်ဆိုတော့40ထက်ငယ်လျင်40ထက်ငယ်လျင်ဘာဖြစ်မလဲ40ထက်ကြီးလျင်ဘာလုပ်မလဲအဲ့လိုမျိုးအလုပ်ဒီကိုကျွန်တော်ဆုံးဖြတ်တဲ့နေရာမှာ if function လေးသုံးပြီးတော့သုံးလို့ရတယ်အဲ့ဒါလေးကိုကျွန်တော်သုံးပြတော့မှာဖြစ်တယ်ဆိုတော့ logical test အနေနဲ့ကျွန်တော်စစ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ if function ကိုကျွန်တော်တို့ဒါစာမေးပွဲစစ်တဲ့ပုံစံပေါ့နော်စာမေးပွဲမှာအောင်လားကြလားဆိုပြီးတော့ထုတ်ပြသွားပါမယ်အဲ့လိုထုတ်ပြဖို့အတွက်ဆိုကျွန်တော်တို့က if function တစ်မျိုးတည်းကိုသုံးမယ်ဆိုရင်เนาะကျွန်တော်တို့က average ရမှတ်အဲ့တော့ logical test ကတစ်ခုတည်းပဲစဉ်းစားလို့ရတဲ့အတွက် test တစ်ခုတည်းပဲသူကလောက်ရမှာဖြစ်တဲ့အတွက် if function ကိုသုံးမယ်ဆိုရင်ကျွန်တော်တို့ကဘာသုံးရမလဲဆိုတော့ logical test တစ်ခုတည်းသုံးမှာဖြစ်တဲ့အတွက်အမှတ်စင်းကို average အမှတ်နဲ့စဉ်းစားမှရပါเนาะအဲ့တော့ကျွန်တော် average အမှတ်ရှာနေလေးပေါ့เนาะAVG လို့ပဲကျွန်တော်ရေးခွင့်ပြုပါ average marks AVG M လို့ပဲကျွန်တော်ရေးလိုက်ပါမယ်အဲ့တော့ average အမှတ်ကိုရှာဖို့ဆိုရင် average function ကိုခေါ်သုံးလို့ရပါတယ် average ကိုပုံမှန် normal တွက်မယ်ပေါ့နော်ကျွန်တော် average ကိုကျွန်တော် manual နဲ့အခုတွက်ပြမယ်လက်နဲ့တွက်မယ်ဆိုရင်ဘာလဲဆိုတော့ကျွန်တော်တို့ပေါင်းမယ်ပေါ့နော်ဆိုတော့ sorry ပေါင်းမယ်ဆိုတော့ကျွန်တော်တို့မှာဒီထဲက value နဲ့ဒီ set value ရဲ့ဒီset value ရဲ့ဒီ set value ရဲ့ပေါင်းတယ်ပေါ့နော်ပေါင်းပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီပေါ်မှာကာစာချပြီးရေးလို့လည်းရပါเนาะ formula bar မှာဒီ set ကွက်ထဲမှာကျွန်တော်မျက်စိလဲသွားတတ်တယ်အဲ့တော့ကျွန်တော်ဒီပုံမှာပဲချမယ်ပြီးရင်ဗာလဲပေါင်းပြီးတော့ကျွန်တော်တို့က total number item ပေါ့နော် item ဘယ်နှခုရှိအောင်ဒီမှာဆိုရင်ကျွန်တော် subject 3ခုဆို item 3ခုပေါ့နော် item 3ခုနဲ့စားပြီးတယ်ပေါ့နော်စားပြီးရင်ကျွန်တော်ဘယ်လောက်ရမလဲဆိုတော့ပေါင်းပြီးစားရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ရဲ့တင်ချာပဲပြော statistic ပဲပြောပေါ့နော် average ကိုလိုချင်တယ်ဆိုရင်ဘယ်လိုပြောလောက်ရမလဲဆိုတော့ total ကိုတီးပြီးတော့အရေအတွက်နဲ့စားပြီးတယ်3ခုရှိရတဲ့အတွက်3နဲ့စားဒါ normal တွက်တဲ့နည်းပေါ့ပုံမှန်တွက်တဲ့နည်းကိုကျွန်တော်တွက်ပြရတယ်အဲ့တော့ကျွန်တော်တို့ကဒါ sum function သုံးပြီးတော့လည်းပေါင်းလို့ရတယ်အဲ့တော့ဒါနောက်တစ်နည်းကျွန်တော်တွက်ပြမယ်ညီများချင်း sum sum ဆိုပြီးကျွန်တော်သုံးမယ်ဘာတွေကို sum မှာလဲဆိုတော့ဒီတစ်ခါတော့ကျွန်တော် comma သုံးရမယ်သူ function အဲဒီမှာ comma ပြထားတဲ့အတွက် comma ဟုတ်ပြီပြီးရင် comma ပြီးရင်ကျွန်တော်ဒီ3ခုပေါင်းမယ်เนาะပေါင်းပြီးတော့မှကျွန်တော်ဘာလုပ်မှာလဲဆိုပေါင်းပြီးတော့မှကျွန်တော်စားမယ်ပေါ့เนาะစားမယ်ဆိုတော့ by 3ပေါ့เนาะ3နဲ့စားမယ်လို့ကျွန်တော်ရေးမယ်ဒီဖြေပဲရပါလိမ့်မယ်ဒါကတော့ကျွန်တော် sum function ကိုသုံးတယ်ဒီ73ခု def 73ခုကိုကျွန်တော်ပေါင်းတယ်ပေါ့เนาะ row 6က def 73ခုပေါင်းတယ်ဒါကြတော့ plus ဆိုတဲ့ sign လေးနဲ့ပေါင်းပြီးတော့မှစားတယ်ဘယ်ဟာကိုသုံးပေါ့เนาะရပါတယ်နောက်တနည်းကျွန်တော်ဘာလုပ်လို့ရအဲ့ဆိုဒီဟာလေးကိုကျွန်တော်ဟိုဘက်ကို move ခွင့်လေးပေးပါဟုတ်ပြီကျွန်တော်ဒီဘက်ကို move လေးတစ်ချက်လောက်လုပ်လိုက်မယ်ဟုတ်ပြီဆိုလိုတာဒီ formula ပဲတွေးရကြည့်ပါလာတယ် move လုပ်လိုက်တယ်ပေါ့နော်ဟိုဘက်ကိုရွှေ့ပြီးသွားအဲ့တော့ကျွန်တော်က average function ယူသုံးမယ်ညီမချင်းကျွန်တော်တို့စာနဲ့ရိုက်လို့လည်းရပါတယ် average average ခွင့်စားဆိုပြီးရိုက်ပြီးတော့ကျွန်တော် average လုပ်မယ်ဟာကိုဟုတ်ပြီအဲ့မှာကျွန်တော် cell ကိုရေးအောင်ရေးနည်းနှစ်မျိုးရေးလို့ရတယ် continuous cell ပေါ့နော်တစ်ဆက်တည်းသွားမယ်ဆိုရင်ကျွန်တော်တို့ကအစနဲ့အဆုံးကိုရေးပြီးတော့ whatsapp နှလုံးပေါက်ပုံစံเนาะ column ကိုသုံးလို့ရတယ်ဥပမာကျွန်တော် d6 ဆိုပြီးတော့ကျွန်တော်ရေးပြမယ်ပြီးရင် whatsapp နှလုံးပေါက်ပုံစံ column ကိုသုံးမယ်ပြီးရင်ကျွန်တော် f6 ကိုရေးလိုက်မယ် f6 ဆိုပြီးတော့ရေးလိုက်ရင်ကျွန်တော်ကဗာလဲဆို continue ရတစ်ဆက်တည်းဆိုတဲ့သဘောဖြစ်သွားတယ်တစ်ဆက်တည်းဆဲအစနဲ့အဆုံးကြီးညာလိုက်တာနဲ့တစ်ဆက်တည်းဆဲကြီးညာလို့ရတယ်အဲ့တော့ကျွန်တော်ဒီမှာ average d6 ကနေပြီးတော့ f6 ထိဆိုတော့ e6 က auto ပါသွားတယ်အဲ့တော့တစ်ဆက်တည်းကိုကြီးညာမယ်ဆိုရင်ကျွန်တော်တို့ကဒီ column size whatsapp နှလုံးပေါင်းနဲ့တူတဲ့ column ပေါ့နော်ကျွန်တော်တို့က full column လို့လည်းခေါ်တယ်ပေါ့နော် full column ဆိုတဲ့ဟာကိုသုံးရတယ်ပေါ့နော်ကျွန်တော်တို့ whatsapp နှလုံးပေါင်း
မဟုတ်ဘဲနဲ့တခြားဆို semi colon လို့ပြောတယ်ပေါ့နော်အောက်က comma လေးပါတယ်အောင် semi comma semi colon အဲ့လိုခေါ်ကြရတယ်ပေါ့နော်ဒါတော့ခေါ်ဝေါ်တွေကတော့အဲ့လိုရှိရဲဒါတော့ဗမာလူဆိုရင်တော့ western နှလုံးပေါင်းနဲ့တူတာလေးနဲ့ရေးလိုက်ရင်အစနဲ့အဆုံးကြားထဲကကြိုက်တဲ့လောက်သွားအဲ့ဒီသဘောကိုစောင့်ပါတယ်အဲ့တော့ကျွန်တော်ဒီဥစ္စာနဲ့ average ရေးလိုက်တယ်61ရတယ်နောက်တစ်နည်းရေးပြမယ် average average ဒီကတော့ကျွန်တော် normal သုံးတဲ့နည်းပေါ့နော် semicolon မသုံးမနဲ့ comma သုံးမယ် individual cell ပေါ့နော် cell တစ်ခုချင်းစီကိုလိုက်ပြီးတော့တတ်မှတ်တယ်ပေါ့နော် cell တစ်ခုချင်းစီလိုက်တတ်မှတ်တဲ့ individual cell နဲ့ကျွန်တော်တွက်ပြမယ်ဟုတ်ပြီပြီးရင်ဒီမှာကျွန်တော် comma သုံးတယ်ဒီမှာ comma ကြာတော့နောက်ထပ်တစ်ခုမပါတဲ့အတွက် comma ထပ်သုံးစရာမလိုဟုတ်ပြီဒီလိုလေးရေးပေါ့နော်ရေးပြီးတော့ enter ခောက်တယ်ဒီဖြေပဲရတယ်ဟုတ်ပြီဒီလိုတွက်ရင်ရောမရဘူးလားဒီလိုတွက်ကြည့်မယ် sorry ကျွန်တော် copy ကူးလို့ရတယ်ဒီလိုတွက်ကြည့်မယ်ဘယ်လိုဖြစ်တာ copy ကူးတယ်နော်ဆိုတော့ဒါဒီ cell 3ခုနဲ့ဒါ3နဲ့စားရတယ်เนาะပေါင်းပြီးတော့အဲ့လိုပဲကျွန်တော် sum function နဲ့လုပ်ပြီးတော့ copy ကူးမယ်ဟုတ်ပြီเนาะဒီဖြေပဲရတယ်အဲ sum function ဒါတော့ဒီအပေါ်ကဘားလေးကိုကြည့်ချင်းအပြင်ရေးပုံရေးနည်းလေးပေါ့เนาะsum function ပြီးရင်ဒီကကျတော့ဗာလဲတစ်ခုချင်းစီပေါင်းတယ်ဒါ sum function အဲ sum function ကကျွန်တော်ခုနပုံစံနဲ့ individual cell ရဲ့ continuous cell ရဲ့ဆိုပြီးတော့3နည်း2နည်းပြောတာပေါ့เนาะအဲ့တော့ကျွန်တော် continuous cells နဲ့သုံးပြမယ်ဒါ individual ပေါ့เนาะ individual individual အဲကျွန်တော်ဆိုမှမှာနေ individual slab ပြီးရဟုတ်ပြီเนาะအဲ့တော့ကျွန်တော် continuous နဲ့ဒီ sum function continuous မှာသုံးပြပါမယ်နော် continuous continuous sledding ပေါ့နော် continuous sledding ကိုကျွန်တော်သုံးပြမယ်ညီမချင်းကျွန်တော်ခွင်းစားစသုံးတယ် sum sum ခွင်းစားဆိုတာကျွန်တော်စားခြင်းလို့ပါအဲ့တော့ကျွန်တော်ဘယ်ကနေဘယ်ထိသွားမလဲဆိုတော့ကျွန်တော်d6 ကနေပြီးတော့ကျွန်တော်ပုံမှန်ဆိုရင်ဒီမှာcomma လေးနဲ့အရင်သုံးပြမယ်ပို့ပြီးတော့ကွဲပြသွား f6 လို့ကျွန်တော်ရေးလိုက်တယ်နှစ်ခွက်ပဲဖြစ်နေတယ်အဲ့တော့ကျွန်တော်ဒီ comma လေးနေရာကိုပြန်ပြင်မယ် semicolon sorry colon ဝစနှလုံးပေါင်းအော်ဒီစစ်နဲ့ f6 ကြောင်း comma ဆိုရင်ဒီလိုနှစ်ခုပဲဒါ individual ဒီ cell နဲ့ဒီ cell ဆိုပြီးတော့ဒီ6 cell နဲ့ f6 cell တွေက value ကိုပဲသူတွက်တယ်အဲ့တော့မဟုတ်ဘူးဒီ6ကနေစပြီး f6 ထိအစာအဆုံးလို့သတ်မှတ်ခြင်းလဲဆိုရင် comma မသုံးမနဲ့ semicolon သုံးလိုက်sorry ဝစနှလုံးပေါင်း sign ဖြစ်တဲ့ colon ကိုသုံးလိုက်တယ် full colon ကိုသုံးလိုက်တဲ့အချိန်မှာဒီဥစ္စာကိုရတယ်အဲ့တော့ကျွန်တော်ဒါ sum function သုံးပြီးတော့ကျွန်တော်ဗာလဲ3နဲ့စားပေးမယ်အဲ့တော့ကျွန်တော်ဒီဖြေရတယ်ဒါ continuous cells နဲ့တွက်ပြရတယ်အဲ့တော့ continuous cell selecting ရယ် continuous cell ရွေးချယ်ခြင်းရယ်ကျွန်တော်တို့ individual ရွေးချယ်မယ်ဆိုရင် comma continuous ဆိုရင်ကျွန်တော် row နှလုံးပေါင်းနဲ့ဆင်တဲ့ full colon လေးကိုသုံးပေးဖို့လိုတယ်နောက်တစ်ခုကျွန်တော်တို့ကဒီ operator plus sign လေးကိုသုံးပြီးကျွန်တော်တင်ချာသင်္ကေတ sign လေးကိုသုံးပြီးတော့တွက်လို့ရတယ်လို့အပေါင်းတွက်ခြင်းအဲ့လိုတွက်လို့ရတယ်လို့ sum ဆိုတဲ့ function ကိုသုံးပြီးတော့လည်းအပေါင်းတွက်လို့ရတယ်ဟုတ်ပြီအဲ့ဒီလိုတွက်ပြီးတော့ total ကိုပေါင်းပြီးတော့3နဲ့စားတာအလုံးရှုပ်တယ်လို့ထင်နေဆိုရင်ကျွန်တော်တို့က average function ကိုတိုက်ရိုက်သုံးလို့ရတယ် average function တိုက်ရိုက်သုံးပြီးတော့တွက်လို့ရတယ်အဲ့တော့ဒါ function ကိုသုံးတာဒီပိုင်းမှာဒွိဟဖြစ်သွားနိုင်တာက function ကိုသုံးတာရှိတယ် function ကိုသုံးတဲ့အကြောင်းကိုပြောတာရှိတယ်နောက်တစ်ခုကကိုယ်တိုင်တွက်တာရှိတယ်အဲ့ဒါကိုမှကျွန်တော်တို့က cell ကိုဘယ်လိုတတ်မှတ်မလဲ cell ကို comma ခံပြီးတော့ cell တစ်ခုချင်းစီလိုက်ပြီး define တတ်မှတ်မှာလားဒါမှမဟုတ်ရင် full colon ကိုတုံးပြီးဝက်စနှလုံးပေါင်းနဲ့ဆင်တဲ့သင်္ကေတလေးကိုတုံးပြီးတော့အစနဲ့အဆုံးဒီကြားထဲဟာအကုန်လုံးပါတယ်ဆိုပြီးတော့တတ်မှတ်မလားဆိုတဲ့အဓိပ္ပာယ်နှစ်ခုကိုရှင်းပြသွားတာဖြစ်ပါတယ်ဆိုတော့ average ဒီမှာဆိုရင် average function သုံးတယ်ဒါပေမဲ့ဝက်စနှလုံးပေါင်းနဲ့ဆင်တဲ့ full colon လေးကိုတုံးပြီးတော့ဒီ6 to f6 ဆိုပြီးတော့ e6 က auto ပါသွားတယ်ဒီမှာကျတော့ comma နဲ့ d7 e7 f7 ဆိုပြီးတော့ဒီ3ခုလုံးကို comma နဲ့တုံးသွားတယ် individual ကြီးညာပေးသွားတယ်ပေါ့နော်အဲ့တော့ဒါက cell selecting ပိုင်းပါတယ်နောက် average တွက်တဲ့ နည်းဆိုရင်ကျွန်တော်ဒီချိန်မှာ3နည်းပြောသွားတယ် average function ကိုတိုက်ရိုက်ခေါ်သုံးတဲ့နည်းရယ်ကျွန်တော်တို့ပုံမှန်သင်္ချာတွက်တဲ့ plus sign နဲ့တွက်တဲ့နည်းရယ်အဲ့ဒီသင်္ချာမှာကျွန်တော်တို့ sum function တစ်ခု function တစ်ခုထပ်ခံပြီးတော့ sum ဒီထဲဟာတွေကိုပေါင်းမယ်ဆိုပြီးတော့တွက်တဲ့နည်းရယ်သုံးပြတယ်အဲ့ sum မှာကျွန်တော် continuous လေးနဲ့သုံးပြသွားတာဒီမှာပါပါတယ်အဲ့တော့ဒီထိကဘာပါလဲဆိုတော့ average တွက်တဲ့နည်းပါပါတယ်ဒီထိကအဲ့တော့ကျွန်တော်တို့
continuous ဆဲလေးကိုလက်ရှိသုံးခွင့်ပြုပါအဲ့တော့ continuous ဆဲလေးကိုကျွန်တော်ဆွဲချလိုက်မယ်အဲ့တော့ကျွန်တော်တို့ average အမှတ်ရပြီပေါ့နော် average အမှတ်ရပြီကျွန်တော်ဒီပိုင်းမှာပြောချင်တာကဘာလဲဆိုတော့ if function ကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်အဲ့တော့ if function ကကျွန်တော်တို့ကဘာလဲဆိုအကြအရှုံးပြမယ်ဖြစ်တဲ့အတွက်ကျွန်တော်တို့ if ဆိုရဲခေါင်းစဉ်เนาะ if တနည်းအားဖြင့်ခေါင်းစဉ်ကတော့ if မတက်တော့ဘူးเนาะ reserve လို့ပဲကျွန်တော်တက်ပါမယ် reserve ပေါ့เนาะအဲ့တော့ function ကတော့ကျွန်တော် if function လေးကိုသုံးပြီးပြပါညီမျှချင်း function တစ်ခုခုရေးရ formula တစ်ခုခုရေးရဆိုညီမျှချင်းမပါမဖြစ်ထိတ်ဆုံးကစရေးမှာပါအဲ့တော့ညီမျှချင်း if function ဖြစ်တဲ့အတွက်ကျွန်တော်တို့ကသူ့ရဲ့ function syntax အရာခွင့်စာခွင့်မိတ်ပါပါတယ်ဆိုတော့ခွင့်စာဟုတ်ပြီအဲ့မှာဆိုရင်ဒီမှာ if လို့ခေါ်လိုက်တာနဲ့ကျွန်တော်တို့ဘာစတည်လဲဆိုတော့ logical test ကဘာလုပ်မှာလဲဘာကိုစစ်မှာလဲဆိုတော့လာပြပါတယ်အဲ့တော့ကျွန်တော်စစ်မဲ့ဟာကိုကျွန်တော်စစ်ပြပါမယ်ဘာကိုစစ်မှာလဲဆိုတော့ average အမှတ်ဆိုရဲဆဲဟုတ်နော် G စစ်ဆိုရဲဆဲကွက်ထဲကဒီ value ကိုစစ်မှာဆိုတော့ G စစ်ကိုကျွန်တော်ထောက်လိုက်တယ်ဒီ G စစ်ကဘာဖြစ်မလဲဆိုတော့ greater than 39 39ထဲကြီးရင်အောင်တယ်39ထဲကြီးရဲဆိုတာ40ဖြစ်ပေါ့နော်39ထဲကြီးရင်ကျွန်တော်ဗာလဲကြီးလိုက်ကြီးလားလို့မေးလိုက်တာပေါ့နော် logical test လို့ခေါ်ရနော်39ထဲကြီးလားကြီးတယ်ဆိုရင်တဲ့ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ကကြီးတာမှန်ခဲ့လေအဲ့တော့ဒီကိစ္စဖြစ်ခဲ့လေဒီကိစ္စမှန်ခဲ့လေဆိုတဲ့အပိုင်းကဒုတိယပိုင်းမှာအဲ့တော့ true ဘိုင်းပေါ့နော်မှန်ခဲ့လေကျွန်တော်ဗာပြမလဲဆိုစာသားပြချင်တာဖြစ်တဲ့အတွက် double code ကိုယူဖို့လိုတယ် double code ဖွင့်ပိတ်လေးယူလိုက်တယ်အခလေတွေကိုပြန်ဝင်မယ် sorryဟုတ်ပြီတကယ်ပဲ double code ထဲထဲကိုဝင်လိုက်တယ်ဝင်လိုက်ပြီးတော့ကျွန်တော်ဘာပြချင်တာလဲစာသားပြချင်တာ double code ခေါ်လိုက်ပြီးစာသားကဘာလဲဒီကိစ္စမှန်ရင်ကျွန်တော် pass ဆိုတာပြချင်တယ်ပြီးရင်အဲ့တော့ဒုတိယတစ်ပိုင်းကိုဘာနဲ့ခြားထားလဲဆိုတော့ကျွန်တော်တို့က syntax က comma နဲ့ခြားထားတယ်ဒီမှာဆိုရင်သူ့ရဲ့ if function ရဲ့ syntax ပေါ့ logical test comma ပြီးရင်ကြားထဲမှာ value တဲ့ value ကိုကျွန်တော် bracket နဲ့ပြရမယ် bracket နဲ့လိုက်ရေးစရာမလိုပါဘူးဒီ square bracket နဲ့ရေးစရာမလိုပါဘူးဟုတ်ပြီနော်ပြီးရင်ကျွန်တော် comma ခံတယ်ဟုတ်ပြီတတိယပိုင်းတော့ရောက်သွားပြီဒီမှာတတိယပိုင်း value if false ဒီကိစ္စမဟုတ်လေ39ထက်ကြီးတာမဟုတ်လေเนาะသိကြတယ်ကျွန်တော်ကြာမယ်ပေါ့เนาะအဲ့တော့ကျွန်တော် fail လို့ထုတ်လိုက်ပါမယ်အဲ့တော့ဒါလေးကိုကျွန်တော်ရေးလိုက်တယ်ပေါ့เนาะရေးလိုက်တော့အဲ့တော့ pass ဆိုတာပြီးတော့သူကပြောတယ်ပေါ့เนาะအဲ့တော့ pass ဆိုတဲ့ဟာရတယ် copy ဆွဲချလိုက်မယ်ပေါ့เนาะအဲ့တော့ဒီမှာ fail ဟုတ်ပြီဒီမှာတော့ fail မှန်နေပြီ okay အဲ့တော့ဒါကျွန်တော်တို့39 greater than နဲ့တုံးတာပေါ့ less than နဲ့တော့တုံးလို့မရဘူးလားရပါတယ်ကျွန်တော်ဒါ less than နဲ့ဒါဆိုရင်ကျွန်တော်တရား greater than ဆိုတဲ့သင်္ကေတလေးထည့်ပေးမယ်ကျွန်တော်တရားကို less than ဆိုတဲ့သင်္ကေတလေးဒါတော့နားလည်အောင်လုပ်ပါเนาะတကယ်တော့နားလည်အောင်လို့ကျွန်တော်တရားကြီးထည့်ပြီးရှုပ်ရှက်ခက်အောင်ရေးပြီးထားတာပါအဲ့တော့နောက်တစ်ခုကျွန်တော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော် if function သုံးပါဖြစ်တဲ့ညီမျှချင်း if ခွင့်စာဒီကကျွန်တော် less than သုံးပြပါမယ် less than ဆိုတော့ဒီ average အမှတ်က less than ဟုတ်ပြီ less than ကျွန်တော်တို့ဘယ်လောက်ထိ less than ဖြစ်မလဲ40ထက် less than 40ထက်ငယ်ရင်ကျွန်တော်မလုပ်မလို့40ထက်40ထက်ငယ်ရင်ကျွန်တော်ကြတယ်လို့ပြောရမှာအဲ့တော့40ထက်ငယ်တာမှန်လျင်ဒီနေရာမှာတော့ဒုတိယပိုင်းကမှန်လျင်ဒုတိယပိုင်းကကျွန်တော်ဘာပေါ်ပြမလဲဆိုတော့ကျွန်တော်ပြနေတဲ့စာသားက40ထက်ငယ်တာမှန်လျင်ကျွန်တော်ကြတာပြမှာရမယ် fail fail အဲ့တော့ဒီတကတော့ကျွန်တော် fail လို့မပြောတော့ဘူး f နဲ့ပြလိုက်ပေါ့ဗျာအတူကဟုတ်ပြီ fail 40ထက်ငယ်တာမဟုတ်လေဟုတ်ပြီနော် false တတိယပိုင်း40ထက်ငယ်တာမဟုတ်လေဒီကလေးတော့ကျွန်တော်ပြန်ဝင်လိုက်တယ်ပြင်ပါလဲမဟုတ်လေကျွန်တော် pass p လို့ကျွန်တော်ရေးလိုက်တယ်အဲ့တော့ကျွန်တော်ဟုတ်ပြီနော်အဲ့တော့ဒီမှာ p ပဲပြတယ်အဲ့တော့ရေးပုံရေးနည်းကတော့ကိုကြိုက်တဲ့နည်းနဲ့ဘယ်ဘက်ကရေးပေါ့နော်အဲ့တော့ဒါ greater than နဲ့ရေးရင်ဒီမှာ39တဲ့ကြီးတာမှန်ရင်ဒုတိယပိုင်းကမှန်ရင်ဆိုတာပထမဆုံးပိုင်းကစစ်တာ39တဲ့ကြီးသလားဆိုတာစစ်လိုက်တာအဲ့ဒါမှန်ရင်ဒုတိယပိုင်း pass အဲ့တော့ဒီ i မှာဆိုရင်ဒီ i column မှာကျတော့ဗာလဲ40တဲ့ငယ်လျင်ကြီးစစ်ရဲ့ value က40တဲ့ငယ်လျင်အဲ့ဒါမှန်လျင် fail ဆိုတော့ဒါတော့ဒုတိယပိုင်းမှန်လျင်ဟုတ်တာ fail ဆိုတော့ fail လို့မပြရင်ကျွန်တော် f လို့ပြတာအဲ့တော့ဒီကိစ္စမှာ f ပြတယ်ဘာလို့မှန်နေတဲ့အတွက်40ထက်ငယ်တာမှန်နေတဲ့အတွက်ဆိုတော့ဒီသဘောတရားလေးကိုစောင့်ပါတယ်အဲ့တော့ကျွန်တော်တို့က comparison operator လို့ခေါ်တယ်နှိုင်းယှဉ်ခြင်းလောက်တာပေါ့နော်ကြီးသလားငယ်သလားညီသလားဆိုတော့နှိုင်းယှဉ်ခြင်း operator တွေအဲ့လိုကျွန်တော်ဒီတကားတော့ greater than or equal သုံးလို့မရဘူးလားဆိုတာကိုသုံးပြမယ်ကျွန်တော်တို့ပုံမှန်ဆိုရင် greater than or equal ပေါ့နော်ဒီမှာကတော့ကျွန်တော် greater than နဲ့ညီ
ညီမျှချင်းဒီလိုသုံးပေးရပါတယ်အဲ့တော့ less than or equal လေးရေးတတ်မယ်လို့ထင်ပါတယ်ဒါလေးကြည့်ပြီ if ကျွန်တော်တို့ကဒီ average အမှတ်เนาะအဲ့ဒီ10ထဲမှာရှိတဲ့ average အမှတ်စင်းရ greater than or equal 40တဲ့ကြီးတာဒါမှမဟုတ်ညီရင်ဘာလုပ်မှာလဲဆိုတော့ကျွန်တော် pass လို့ထုတ်မယ်ဒီကတော့ PA လို့ထုတ်လိုက်မယ်ဘာတစ်ခုနဲ့တစ်ခုမတူအောင်လို့ပါကြိုက်တာရေးလို့ရတယ်ဆိုတဲ့သဘောပါเนาะ string ကြိုက်တာရေးအဲ့လိုပဲ operation လည်းကြိုက်တာနောက်ပိုင်းလုပ်လို့ရပါတယ်ဆိုတော့ FA ကျွန်တော်ထုတ်လိုက်မယ် PA ပြပါတယ်အဲ့တော့ဒီကိစ္စမှန်လားဆိုရင်ကျွန်တော်ဆွဲချကြည့်မယ်ဒီမှာ FA ပြတယ်အဲ့တော့ကျွန်တော်တို့မှန်လားဆိုတဲ့ကိစ္စမှာတိတောင်လို့ကျွန်တော်တို့ကကဏ္ဍတွေကိုပြောင်းကြည့်ဖို့တော့လိုတာပေါ့เนาะဒါကတော့ရေးပြီးသားအတိုင်းကိုကျွန်တော်တို့က checking လိုက်ကြည့်ဖို့လိုတာပေါ့ဟုတ်လား45အောင်သေးတယ်ဟုတ်ပြီအဲ့တော့ထက်ကြအောင်လို့ကျွန်တော်လုပ်ကြည့်မယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ကဒါက average logical test ကိုကျွန်တော်တို့ကတစ်ခုတည်းစစ်လို့ရတာဖြစ်တဲ့အတွက်ဒီ cell ရဲ့ဒီဟာဖြစ်လျင်ဆိုတာတစ်ခုတည်းကိုစစ်လို့ရတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ average အမှတ်ကိုယူစစ်တာပါတကယ်အောင်စင်းမှာ average အမှတ်ကိုယူမစစ်ပါဘူးကျွန်တော်တို့ကတဘာသာကြရင်ကိုကြတယ်ဆိုတဲ့ပုံစံလေးတွေစစ်ကြတာပေါ့နော်အဲ့ဒီသဘောဖြစ်တဲ့အတွက်and နဲ့ on နဲ့အတုံးလေးကိုနောက်ဗီဒီယိုမှာဆက်ပြောရှင်းပြပေးသွားပါမယ်ဒီဗီဒီယိုလည်းနားလည်လိမ့်မယ်လို့တော့မျှော်လင့်ပါတယ်ဒါကိုနှစ်ချုပ်ရမယ်ဆိုရင်ကျွန်တော်ဒီဗီဒီယိုမှာ if function ကိုသုံးပြသွားပါတယ်အဲ့ဒါမှာ cell selecting ဘယ်လိုလုပ်မလဲ cell ဘယ်လိုရွေးမလဲပေါ့နော် cell ဒီကို reference cell ကိုကျွန်တော်တို့က comma နဲ့ရွေးရင် individual ဖြစ်တဲ့အကြောင်းwestern နှလုံးပေါင်းပုံစံ full column ကိုတွင် continuous ဖြစ်တဲ့အကြောင်း continuous ဆိုရင်ကျွန်တော်တို့ကအစနဲ့အဆုံးပဲကြီးညာပေးဖို့လိုတဲ့အကြောင်းကိုကျွန်တော်ပြောပြသွားပါတယ်ဒီမှာ D6 ရဲ့ FC ရဲ့ဒါတော့နှစ်ပိုင်းအဓိကပြောသွားပါတယ်cell selecting ဘယ်လိုလုပ်မလဲကျွန်တော်တို့ if function ဘယ်လိုလုပ်မလဲအဲ့ဒီ if function ကိုတွက်ဖို့အတွက်ထိပ်မှာကနဦးပြောတာ average ဘယ်လိုရှာမလဲဆိုတဲ့ဟာကိုပြောပြသွားပါတယ် average ရှာနည်းကတော့ average function နဲ့ရှာလို့ရတယ်လို့total ကို DB သုံးတဲ့စာအဲ့ total ကိုမှကျွန်တော် total ဆိုတာပေါင်းခြင်းပေါ့နော်ပေါင်းခြင်း sum function နဲ့ပေါင်းပြီးတော့စလို့လည်းရတယ်ဆိုတော့ average ရှာနည်း၃နည်းပြောသွားပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာအမှတ်ဒီဘာသာတစ်ခုကြာတာနဲ့ကြာတယ်ဆိုတဲ့ဟာကို if function လေးနဲ့and or function လေးနဲ့သုံးပြသွားပါမယ်